သူမကအခြားအသုံးပြုနိုင်မည့်အရာရှိသလားဟုထပ်မံမေးမြန်းခဲ့သည်အတော်ကြာအောင်တောင်းဆိုပြီးနောက်ဒေါက်တာကဘူးအသေးလေးတွင်ထည့်ထားသောတန်ကောင်တက်ပေါ်တစ်ကောင်ကိုထုတ်ပေးခဲ့ပြီးရင်းကိုလက်ဖက်ရည်နှင့်အတူမျိုးချရန်ပြောလိုက်သည်ရင်းမှာကိုလေးချိန်ရှော့ချရန်ရှေးဟောင်းနီးလက်တစ်ခုဖြစ်ပြီးမန်တက်ဆေးထက်ပိုကောင်းတော့လဲဘေးထွက်ဆိုးကျိုးအချို့ရှိကြောင်းပြောပြသည်ထို့ပြင်ထိုတန်ကောင်ကြောင့်သူမကိုအလုံးပိုက်စာစီမီဖြစ်တော်လဲအစားအသောက်ကိုချင့်ချိန်စားရန်ဒေါက်တာလောကတတိပေးခဲ့သည်လက်ပြအိမ်ရောက်ချင်းမှာပင်အလွန်အမင်းပိုက်စာလာပြီးရေခဲတတာတဲ့ရှိအစားအစာအလုံးနီးပါးကိုစားပစ်ခဲ့သည်သူမသည်မှုတက်နေသောတခွားမွေးတီးကိုပင်စားခဲ့ပြီးတစ်ချိန်လျင်သူမမထိန်ချုပ်နိုင်တော့အောင်အစားအစာများကိုအမြောက်များစားသုံးလာခဲ့သည်မြင်မှာသူမ၏စိတ်ချနေကိုလည်းထိခိုက်လာပြီးမတိစိတ်ကနေလူတွေကိုဆဲဆူလာခဲ့သည်နောက်ပိုင်းတွင်ရုံးခန်းတွင်၌လှုပ်ဖော်ကိုင်ဖက်များကသူမအားစားပုံအကြောင်းပြောနေသည်ကိုကြားသောအခါဝဲပင်ကသူတို့ကိုရန်မှုဆဲဆူခဲ့သည်ရှီလာကလာရောက်ထိန်းသိမ်းတော်လဲဝဲပင်ကရှီလာကိုပင်ပြန်လဲအော်ဟစ်ခဲ့သောကြောင့်ရှီလာအံ့အားသင့်သွားခဲ့သည်ထို့နောက်သူမသည်အစားများကိုဆက်စားပြီးဘေးခန်းသို့ပြေးဝင်သွားသည်ရှီလာကနောက်ကလိုက်လာပြီးခုနကကဲ့သို့ထပ်မဖြစ်ရန်အေးအေးဆေးဆေးပြောပြရာဝဲပင်ကသူမ၏ခန္ဓာကိုယ်ထဲတွင်ရှိနေသောအရာကြောင့်ဤသို့ဖြစ်ရခြင်းဖြစ်ကြောင်းတောင်းပန်ခဲ့သည်ရှီလာကမတ်ဆေးကြောင့်ဟုထင်နေတော်လဲဝဲပင်ကမန်နီမဟုတ်ကြောင်းပြောပြသည်ထိုအခါရှီလာကဝဲပင်မှာ imposter syndrome ကိုမယုံကြည်တဲ့စိတ်ဝေဒနာခံစားနေရသည်ဟုထင်မြင်ကလေးမှာဖြစ်လေဖြစ်ထားရှိကြောင်းပြောလိုက်သောကြောင့်ဝက်ပြန်သည်သူမ၏ခန္ဓာကိုယ်ထဲတွင်အမှန်တကယ်ပါရှိနေသည်ဟုပြောပြရန်လက်လျှော့လိုက်သည်နောက်ပိုင်းတွင်ဤသို့သည်စိတ်လှုပ်ရှားစွာဖြင့်အိမ်ထဲသို့ပြေးဝင်လာပြီး Magenta Magazine နှင့်စာချုပ်ရခဲ့ကြောင်းကြေညာခဲ့သည်သို့သောသူမတွေးလိုက်ရသည်မှာအိမ်နှင့်ပြန်ကျဲနေသောအစားအစာခုံများနှင့်အစားအစာလက်ကျန်များကြားတွင်ရှိနေသောဝဲပြင်ဖြစ်သည်ဟေးတကဝဲပြင်ကိုသူမထိမ့်မနိုင်သိမ်းမရဖြစ်နေပြီဟုပြောတော်လဲဝဲပြင်က Magenta Magazine ဆိုသည်မှာအောင်မြင်ခြင်းအောင်ဆောင်နေသူများအတွက်သာဖြစ်သည်ဟုလောင်ပြောင်ကထဲတဲ့ကင်မရာကိုမြေကြီးပေါ်သို့ပစ်ပေါက်ခွဲလိုက်သည်ထို့နောက်တွင်ဝဲပြင်တတိပြန်ဝင်လာပြီးတောင်းပန်ခဲ့တော်လဲဟေးတကအိမ်ပေါ်ကဆင်းသွားမည်ဖြစ်ကြောင်းနှင့်သူမ၏ပစ္စည်းများကိုနောက်မှလာယူမည်ဖြစ်ကြောင်းပြောခဲ့သည်ထိုအချိန်တစ်လျှောက်လုံးဝဲပြင်ကသူမ၏ခန္ဓာကိုယ်ထဲတွင်တစ်ခုခုရှိနေကြောင်းဟေးတကိုပြောပြရန်ကြိုးစားတော်လဲဟေးတကနားမလဲပဲဒီလောကကမင်းကလေးတိုင်းရဲ့ကိုယ်ထဲမှာမာနရှိကြတာပဲမင်းကမင်းရဲ့စိတ်ခံစားချက်ကိုမထိန်ချုပ်နိုင်တာပါဟုပြောကထွက်သွားခဲ့သဖြင့်ဝဲပြင်ငိုယိုချမ်းရစ်ခဲ့သည်Vogue magazine မျက်နှာဖုံးရိုက်ကူးရေးတွင် Vivian သည်အလွန်မင်းပိန်လုံးနေပြီးဝတ်စုံမှလည်းသူမနှင့်မတော်တော့သောကြောင့်ဓာတ်ပုံဆရာမှာပုံကောင်းရရန်ခက်ခဲနေခဲ့သည်သူမ၏ဝတ်စုံပြင်ပေးသူကလည်း Vivian မှာကိုလေးချိန်9ပေါင်ထက်ကျသွားကြောင်းပြောပြသည်ရုတ်တရက် Vivian စိတ်ချနေတောင်းလဲသွားပြီးဝတ်စုံပြင်ပေးသူကိုဆဲဆိုကစပွဲပေါ်ရှိအစားအစာများကိုမစင်မကျင်စားသုံးတော့သည်ထိုအချိန်တွင် Vivian ကိုဓာတ်ပုံမရိုက်မီစားထားသမျှအားလုံးကိုပြန်အန်ထုတ်ရန် project ပြောတော့ကြောင့်သူမအိမ်သားထဲသို့ပြေးဝင်သွားပြီးရှိုက်ကြီးတငင်ငိုကြွေးခဲ့သည်နောက်ပိုင်းတွင်သူမသည်ဒေါက်တာလိုထံသို့တွားရောက်ကသူမခံစားနေရသည်များကိုပြောပြခဲ့သည်ဒေါက်တာလိုကထိုတန်ကောင်ကိုပေးခဲ့မိသည့်အတွက်နောင်တရပြီးတောင်းပန်ခဲ့သည်သူမကထိုတန်ကောင်ကြောင့်သူမ၏အလုပ်များဆုံးရှုံးနေရပြီးစိတ်နေစိတ်ထားပါပြောင်းလဲနေကြောင်းပြောပြသည်ထိုအခါဒေါက်တာကတန်ကောင်သည့်အစားအစာများကိုတိုးလောင်ထားကြောင်းသူမအစားစားလေးလေးတန်ကောင်ကပိုးတမ်းမလာလေးလေးဖြစ်ပြီးအစားစားခြင်းစိတ်လည်းပိုပြင်းထန်လာသောကြောင့်အစာအလွန်ကြုံမကြွေးတင်ကြောင်းရှင်းပြသည်သူမကပြင်းကိုခန္ဓာကိုယ်ထဲမှထုတ်ပစ်ခြင်းကြောင့်ပြောရဒေါက်တာကဆေးရည်တစ်မျိုးပေးခဲ့သည်ဤဆေးရည်သည်တပေထက်မရှိသောတန်ကောင်ကိုစအိုလန်းကြောင်းမှတဆင့်ထွက်လာစေမည်ဖြစ်ကြောင်းနှင့်တန်ကောင်၏ခေါင်းထွက်လာသည်နှင့်ခေါင်းကိုကင်ကညင်သာစွာဆွဲထုတ်ရန်